ဒီကိစ္စရှိလို့ဘောင်ကျော်လမ်းဘက်ကဖျံနေပေါ့เนาะ light track က9စီ8စီလောက်ကဒီဝင်းကြီးမန်းဥပချမ်းမှာထိုးရပြီးတော့အဲကားပေါ်မှာယောက်ျားလေးတွေအပြည့်ပဲသူတို့တွေကဆင်းလာပြီးတော့ဘိုးဘက်ကားလမ်းကိုကူရပေါ့เนาะကူးသွားပြီးတော့ဟောဘာမှဖြစ်တာလည်းမသိဘူးဆိုပြီးတော့ကြည့်ကြည့်ရဘူးကြည့်ကြည့်တော့အဲမှာခဲတွေရပြီးတော့ဟိုနီနီအလုံးတွေဆိုခဲညင်းကြီးတွေဖြစ်မဲ့နေတူရအလားတွေချက်ဥတွေနဲ့အဲ့အိမ်ပေါ်လှမ်းပေါက်ကြတာပေါ့เนาะ all his says ဆိုပြီးတော့အဲ့လေပြီးလဲပြီးတော့ခက်လာနေတော့ရဲတွေရောက်လာတယ်ရောက်လာပြီးရဲတွေကတနက်တွေပိုင်းထိုးလဲချင်းနေချင်းနေပေါ့အဲ့ဒီလူတွေကသူတို့ကားတွေပေါ့သူတို့တက်ပြေးပြီးတော့အဲ့သူတို့လူစုပွဲပြီးတော့ထွက်ပြေးသွားကြတာပေါ့နော်